ာတော့ကတော့စိတ်သားတော်အစားများတယ်အကျော်ဆုံးစားများတယ်ငဖယ်လုံးဟင်းရေငါးတမားဟင်းရေအခုနောက်ထပ်တမယ်တိုးတဲ့ဗမာချက်ကျော်လေးလည်းရောင်းရပါတယ်အတုတ်တွေလည်းမျိုးတို့အဓိကတော့စိတ်သားတော်နဲ့အကျော်ဆုံးနဲ့ငဖယ်လုံးကအဓိကအစားများဆုံးပင်တရာဟိုမစပြီးတော့စတောက်ဆိုင်လေးအရင်စထွက်တာပေါ့နော်စတောက်ဆိုင်ထွက်တာအနေနောက်ညီမတွေနဲ့အတူတူပေါ့အခုဒဇင်တွေတစ်တစ်ဖြစ်နေတဲ့ညီမတွေတော့ပိုအတူတူထွက်ကြတာပေါ့ထွက်ရင်းနဲ့မှဟိုပါပေါ့တပီးလေးတွေကအရွယ်ရောက်လာတဲ့ခါကျတော့ပိုးတဲ့ဆိုင်ကိုအညီမအပြိုကြီးတွေကနေပြီးတော့စတင်ပြီးတော့ထူထောင်ပေးလိုက်တာပေါ့နော်တပီးတွေကိုလို့အဲ့ဒီကနေမှတပီးတွေကလိန်မာတဲ့ခါကျတော့နေပြီးတော့ရောက်သွားတယ်နေပြီးတော့အနေမှတစ်ခါရန်ကုန်နေမှသူတို့အိမ်အောင်ကြတော့ဆိုင်ခွဲတွေဖြစ်တယ်ဖြစ်သွားတဲ့အချိန်မှာပိုးတဲ့ဆိုင်နဲ့ပဲအောင်မြင်တဲ့အချိန်မှာအမေတို့ရဲ့စားတောက်ဆိုင်လေးကိုထွက်ချင်တယ်ဆိုပြီးတော့ကန်တော်ကြီးတစင်းတွေညှော်စင်ကျုံးမှာစားတောက်ဆိုင်တစ်ဆိုင်ထပ်ပြီးတမိကြီးကထပ်ထွက်တယ်ရန်ကုန်မှာချမ်းရှင်စီဒီကတမိအကြီးဆိုင်ပေါ့ပိုးတဲ့ဆိုင်ချမ်းရှင်စကွဲကတော့တမိငယ်ဆိုင်ပေါ့ချမ်းရှင်စီဒီကတော့လေးလွာမှာချမ်းရှင်စကွဲကတော့သုံးလွာမှာပေါ့အမျိုးအဲ့ဒါကြတမိတွေပေါ့အဲ့ရန်ကုန်တို့နေပြည်တော်ဆိုင်ကတော့အန်ဒီစောရဲ့ခင်မောကဦးစီးပြီးတရားရပေါ့အဲ့ခုနကဒီမရဘူရာမျိုးကပိုးတဲ့ဆိုင်ထဲကျတော့ညီမတွေအဲညီမဟိုပေါ့ဒုတိယညီမနဲ့ငယ်ဆုံးညီမနဲ့တတိယညီမနဲ့သူတို့ညီမ3ယောက်ပေါ့အဲ့ဒါလေးပေါ့နော်ပထမအန်ဒီစောအောက်ကညီမ3ယောက်ပေါ့သူတို့ပိုးတဲ့ဆိုင်ရောစားတောက်ဆိုင်ရောဥပိမ့်မြဲအစဥပိမ့်ငိုမှအန်ဒီတို့ကပိုးတဲ့နဲ့စားခဲ့တာမဟုတ်ဘူးအဲ့ဒီဟိုပေါ့စားတောက်ဆိုင်နဲ့စားခဲ့တာစားတောက်ဆိုင်စားရင်းနဲ့မှတမီးလေးတွေအရွယ်ရောက်လာတော့သူအတော်တွေကလေတမီးတွေကိုစားပြီးတော့အဲ့မန္တလေးမှာအမရပူရမှာအေးဆေးပကြီးလေးတွေရေးတာခေစားတဲ့အချိန်မှာစပြီးတော့စရောင်းလိုက်တာဥပိန္ဒရာမှာဆိုအထက်ဆိုင်တဆိုင်မှမရှိသေးဘူးအန်တီတို့ကစရောင်းလိုက်တာစရောင်းပြီးမှနောက်ပိုင်းဥပိန္ဒမှာအထက်အမှတ်တရဝယ်လို့ရဆိုနောက်ပိုင်းဆိုင်နေရများတော့တော့ပေါ့တမီးလေးကအဲ့ဒီမှာဥပိန္ဒဆိုင်ထွက်ရင်းနဲ့မှနောက်သူနေပြီးတော့ခေကောင်းနေဆိုပြီးနေပြီးတော့မှစခွဲတယ်ခွဲပြီးတော့နောက်အိမ်အောင်ကြတော့ရန်ကုန်မှာပါဆက်တိုက်ပြီးခွဲတယ်ခွဲပြီးတော့မှပိုးတဲ့ဆိုင်နေနေကြီးပဲခွဲပြီးတော့မှအမေတို့ရဲ့စားတောက်ဆိုင်လေးကိုလည်းမူရင်းစားတောက်ဆိုင်လေးကိုလည်းရောင်းညင်နေဆိုပြီးတော့ကန်တော်ကြီးမျောစင်ကျောမှာတမီးကြီးကတဆိုင်ထက်ခွဲလိုက်တာအလုံးညီမတွေရောဆိုလို့ရှိရင်အိမ်တွေရောပါလို့ဆို90 6ဆိုင်လောက်တော့ရှိသွားတော့ပေါ့ကတော့မကောင်းဘူးဘာလို့မလဲအိမ်မှာတဆိုင်ငါးခန်းအောင်ကြောင်းတဲ့အိမ်မှာတဆိုင်ဒီဥပိန္ဒရာမှာလည်းစားတောက်ဆိုင်ကနှစ်ဆိုင်အဲ့လိုပေါ့ပိုးတဲ့ဆိုင်ကတထိုင်ပေါ့စားတောက်ဆိုင်နှစ်ဆိုင်ကတော့တဆိုင်အန်တီကတော့အန်တီကတော့တကြီးတော့တဆိုင်နဲ့ပေါ့ညီပိုးတဲ့ဆိုင်တွေရောရှေ့ဘက်ကစားတောက်ဆိုင်ကတော့ညီမတွေပေါ့အဲ့ဒီညီမ3ယောက်ပေါ့ကြာပြီးနှစ်ပေါင်း20ကျော်ပြီ20ကျော်ပြီဟိုကလောက်ထင်တယ်68အရေးခင်ဖြစ်ပြီးတော့ဟိုမှာ90လောက်ကစဖွဲ့နေထင်တာပဲဟုတ်တယ်အရေးခင်ဖြစ်ပြီးနည်းနည်းလောက်နေတော့အရေးခင်ဖြစ်နေတဲ့အချိန်တော့အဲ့မှာအန်ဒီဆိုတော့နည်းနည်းဆိုင်တေးတေးလေးကတော့ဖွင့်နေပြီအဲ့လိုဆိုင်လေးကြီးလာတော့အဲ့လို1990လောက်ကစရထင်တာပဲ20နှစ်ပေါင်း20တော့ကျော်ပြီအဲဘယ်လိုပြောမလဲအစတော့ကိုကပေါ့တော့အောင်မြင်လာအောင်သူများနဲ့မတူအောင်အဲ့လိုပေါ့ဈေးနှုန်းကိုတတတတနဲ့ရောင်းနေမှန်မှန်ကန်ကန်နဲ့ရောင်းနေပြီးကြတော့အစားတောက်ကိုလည်းအရသာရှိအောင်လုပ်တယ်ဥပိန်မှာလာထိုင်လို့ရိုက်စားဆိုတာမဖြစ်ရဘူးဈေးနှုန်းကမှန်ကန်မယ်ဘီယာတွေဘာတွေဆိုလဲမြို့တဲ့ဈေးနှုန်းနဲ့ရောင်းနိုင်အောင်အဒီလိုကစ조사တယ်စ조사ပြီးတော့ဈေးနှုန်းမှန်မှန်ကန်ကန်နဲ့အရသာရှိတဲ့ခါကျတော့မန္တလေးအများစုကဒဇင်နွဲဆိုတာအဒီဆိုလို့ဥပိန်ရောင်းဒဇင်နဲ့ထိုင်မယ်ဆိုတဲ့နာမည်လေးတော့ရတော့တော့ပေါ့လေအဒီဆိုကပြီးကြတော့ဈေးဝယ်တွေကိုလည်းကိုယ့်ရဲ့သမင်းရှင်ဆိုပြီးတော့အတက်နိုင်ဆုံးအန်တီကဆက်ဆံရေးကိုဘက်ကအတက်နိုင်ဆုံးအပြေဝါလုပ်ပေးတယ်ပေါ့နော်အဲ့လိုဟိုမှာအဲသူကတော့ဝါဆိုးဝါကောင်ပေါ့နော်ဝါဆိုးကောင်ရေရှိတဲ့ချိန်တည်းအရန်ရောင်းရတယ်အဲ့ပြီးကြတော့အခါကြီးရကြီးမှန်တယ်မြပေါ့နော်ဂျားရတရတော့နည်းနည်းလေးအဲ့ဒါပါတယ်ပေါ့ပါတယ်ပေါ့နည်းနည်းတော့ပါသွားတယ်ဒါပေမဲ့ကိုမိတ်လေးနဲ့ကိုမန်လေးရဟာလေးတွေကတော့စနေတနေ့ညဥပုပ်ဆိုရင်တော့အဲ့ဒီဆိုရောင်းရပါတယ်အဲ့လိုပေါ့နော်ကိုလိုအရင်လိုကြီးတော့တိုင်းတဲ့လုံကြီးတော့မဖြစ်ဘူးပေါ့လေအဲ့လိုအော်ဒီမှာအစားတောက်ကတော့စိတ်သားတော်အစားများတယ်အကျော်ဆုံးအစားများတယ်ငဖယ်လုံးဟင်းရေငါးတမားဟင်းရေအခုနောက်ထပ်တမယ်တိုးတဲ့ဗမာချက်ကျော်လေးလည်းရောင်းရပါတယ်အတုတ်တွေလည်းမျိုးတို့အဓိကတော့စိတ်သားတော်နဲ့အကျော်ဆုံးနဲ့ငဖယ်လုံးကအဓိကအစားများဆုံးပဲအဲသူကဟိုပြောင်းမှုကျော်တို့ဘူးစီးကျော်တို့ဆိုတာ2000ပေါ့နော် 2000 ကနေပြီးစိတ်သားတော် 9000 အခုနောက်တော့ငဖယ်လုံးဟင်းရေ 9000 ပဇွန်ကကျတော့အသေးအလက်အကြီးအဲ့လိုပေါ့နော်အသေးဆို 9000 ပေါ့အလက်ဆို 6000 ပေါ့အကြီးဆို 8000 ပေါ့အဲ့လိုဈေးလေးတွေခွဲပြီးအောင်တော့ဟုတ်ပါဟုတ်ပါအကုန်ပြောရတာပေါ့ကလေးတွေကိုအတုတ်လဲအတုတ်မလို့အဲ့လိုအကျော်လဲအကျော်မလို့နေရာတကာကိုမလုပ်ဘူးဆိုမဲ့လူကမလုံနိုင်တော့ပြီမဲ့အတကြီးတော့ဝင်ကတော့ပါနေရတာပဲအဲ့လိုပေါ့နော်အဲ့လိုဆိုတော့ပေါ့စိတ်သားတောင်းကလုတဲ့လူတယောက်ပေါ့အကျော်ကလုတဲ့လူတယောက်ပေါ့
အတုတ်ကလောက်တဲ့သူအဲ့လိုပေါ့ဟိုမှာပေါ့နှစ်ယောက်သုံးယောက်စီတော့တင်ထားတာပေါ့လေဒါပေမဲ့အဓိကတော့တစ်ယောက်စီက main ပေါ့အဲ့လိုပေါ့အတုတ်ဆိုလည်းနှစ်ယောက်လောက်တင်ထားတယ်ဒါပေမဲ့တစ်ယောက်က main ပေါ့နော်အကျော်ဆိုလည်းအဲ့လိုနှစ်ယောက်လောက်အဲ့လိုငဖယ်လုံးဟိဟိပါလေလောက်တယ်အဲ့လိုတစ်ယောက်ပေါ့လို့တက်အမ်ပြောတာသမီးတွေကသူတို့ကပိုးတဲ့ဆိုင်နေမလို့အန်ဒီကိုနားခိုင်းတာတောင်မှအန်ဒီကဒီစားတောက်တိုင်ကိုတန်ရောစင်နဲ့မနားနိုင်ဘူးဒီစားတောက်ဆိုင်မှာပဲအန်ဒီကပျော်နေတာသမီးတွေကရန်ကုန်ကိုခေါ်တယ်အန်ဒီမလိုက်နိုင်တဲ့ဒီမှာပဲဒီဆိုင်ဥပိ္ပမှာပဲပျော်ပြီးတော့ကိုဆိုင်ရတာလေးနဲ့ကိုလူကျင်တာလူပေါ့လေအဲ့လိုလေနေတာပေါ့အန်ဒီခြေစူးတင်ပါတယ်လို့ကိုဆိုင်လာအားပေးနေကြတဲ့ဟာတွေကကိုထမင်းရှင်နေပါပဲလို့အားကြောင့်မို့အန်ဒီဆိုတာဘသူဖြစ်ဖြစ်အတက်နိုင်ဆုံးကောင်းအောင်လုပ်ပေးပြီးတော့အကောင်းဆုံးဖော်ဖော်ရွေးနဲ့အဲ့ခံပါတယ်လို့